လာပါခင်ဗျာအွန်လိုင်းတမချန်းစာအတန်းများအစီအစဉ်ကနေကြိုဆိုပါတယ်အွန်လိုင်းပေါ်ကနေပြီးမှလေးလာလဲရှိကြတဲ့ကျောင်းသားကျောင်းသူညီကောင်မောင်နှမများဖျားသခင်ထာမလာတော့ညီသက်ချင်းနဲ့ဝမ်းမြောက်ခြင်းသည်အမြဲတမ်းတက်ရောက်၍ခံစားစေပါမည်အကြောင်းလဲဆုတောင်းမေတ္တာပို့သအပ်ပါတယ်ကျွန်တော်တို့ theology သင်ခန်းစာတွေကိုအတူတကွလေးလာသင်ယူနေတာဖြစ်တယ်ကျွန်တော်တို့ရဲ့အစီအစဉ်ကတော့ချမ်းမန်နိုင်ငံတကာကောလိပ်ဖြစ်တယ်ချမ်းမန်အင်တာနက်ရှင်နယ်ကောလိပ်မြန်မာရဲ့အစီအစဉ်ဖြစ်ပါတယ်သင်ခန်းစာတွေကိုကျွန်တော်တို့လေ့လာနေတာဆိုလို့ရှိရင်ဒီနေ့ကတော့ theology 1ကျွန်တော်တို့ဒီမှာ theology အတွက်တဒီစာအုပ်ရဲ့နောက်ဆုံးသင်ခန်းစာဖြစ်တယ်သင်ခန်းစာနောက်ဆုံးသင်ခန်းစာဖြစ်ပါတယ်နောက်ဆုံးသင်ခန်းစာကတော့ session 16သင်ခန်းစာ16ဖြစ်တယ်ရင်ကျဲမှုနဲ့အန်ကြဖြစ်သောခရစ်ယာန်ဘာသာကိုကိုွက်ခြင်းဖြစ်ပါတယ် Christianity Angels Kasha ရင်ကျဲမှုနဲ့အန်ကြဖြစ်သောခရစ်ယာန်ဘာသာကိုကိုွက်ခြင်းကျွန်တော်တို့ဒီသင်ခန်းစာမှာဆိုပါတွေ့ရမလဲဆိုလို့ရှိရင်ရင်ကျဲမှုနဲ့ဆိုင်ပြီးမှရှင်းပြတဲ့အရာတွေရှိမယ်ရင်ကျဲမှုရဲ့အတိတ်ပဲရင်ကျဲမှုရဲ့အတိတ်ပဲကိုဖွင့်ဆိုခြင်းရင်ကျဲမှုရဲ့အတိတ်ပဲကိုကျွန်တော်တို့ဘယ်လိုဖွင့်ဆိုမလဲဒီသင်ခန်းစာမှာကြည့်ရအောင်ရင်ကျဲမှုသည်ထုတ်ကုန်တစ်ခုဖြစ်သည်တမန်ကြောင့်ရှိသည်အတွေးခေါ်ခံယူချက်ပုံစံနှင့်တန်ဖိုးများပါဝင်ပြီးတည်တံ့လျွေးစဉ်ဖြစ်နိုင်သည်လေးလာတင်ယူရသည်အမတ်တင်ကြတာအပေါ်အခြေခံသည်အပြုတ်မှုနဲ့အပြုတ်မှုထုတ်ကုန်များမှကင်းလွတ်ခြင်းတစ်ခုဖြစ်သည်ဒါကတော့ကျွန်တော်တို့အထူးအတိတ်ပဲကိုကျွန်တော်တို့ချင်းပြဖို့တော့မလိုပါဘူးဘာဖြစ်လို့ဆိုတော့ဒီမှာရေးပြရတဲ့အကြောင်းအရာတွေကတော့ကျွန်တော်တို့အားလုံးနားလည်တဲ့အတိုင်းပဲဖြစ်ပါတယ်မခက်ပါဘူးဒီမှာထုတ်ကုန်တစ်ခုဖြစ်တယ်တမိုင်းချောင်းရှိတယ်အတွေးခေါ်ခံယူချက်ပုံစံတွေတံပိုးတွေပါဝင်တယ်တည်တံ့လျွေးစဉ်ဖြစ်တယ်ကျွန်တော်တို့ဒီရင်ကျေးမှုဆိုတာကတင်ယူလေ့လာရတဲ့အရာဖြစ်တယ်အမတ်သားတင်ကြတာပုံမှာအခြေပြုထားတယ်အပြုတ်မှုနဲ့အပြုတ်မှုထုတ်ကုန်များဖြစ်တယ်ဆိုမှပြောပြထားပါတယ်အတူရတာအတိတ်ပဲဖွင့်ဆိုချက်ရှိသလိုနောက်တဲ့အတိတ်ပဲဖွင့်ဆိုချက်တွေလည်းရှိပါသေးတယ်နောက်တဲ့အတိတ်ပဲဖွင့်ဆိုချက်ကတော့ဒီမှာ Richard Niebuhr ကသူကအတိတ်ပဲဖွင့်ဆိုထားတာဖြစ်ပါတယ်ခရစ်ယာန်နိတိဆရာ Richard Niebuhr ကသူရေးသားခဲ့သောစာအုပ် Christ and Kasha စာအုပ်ထဲမှာဆိုရင်သူကဒီယဉ်ကျေးမှုအင်္ဂါရဲ့အချို့ကိုသူကပေါ်ပြထားတာရှိပါတယ်သူဘာပြောထားလဲဆိုရင်ကျင်းမှုသည်လူမှုရေးဖြစ်သည်ရင်ကျင်းမှုသည်လူသားဖြစ်ထွန်းအောင်လူသားဖြစ်ထွန်းအောင်မြင်မှုဖြစ်သည်ပြောချင်တာကရင်ကျင်းမှုဆိုတာကလူသားတွေရဲ့ဖြစ်ထွန်းအောင်မြင်မှုဖြစ်တယ်လို့ပြောထားတာဖြစ်တယ်ရင်ကျင်းမှုတစ်ခုခုက၎င်းကိုယ်တိုင်ပေါ်ပြလိုက်တော့အရေးကြီးသောနိလန်းတစ်ခုသည်တဲ့၎င်းတိုးမြင့်ယူသောတန်ဖိုးများအရာဖြစ်သည်ရင်ကျင်းမှုထဲမှာသူကဘာရှိနေလဲဆိုသူကတန်ဖိုးရှိနေတယ်ဆိုတဲ့အရာကိုသူကပြောထားတာဖြစ်တယ်ရင်ကျဲမှုတိုင်းသည်တဲ့မူမတူရှင်တွဲနေထိုင်ခြင်းဝါဒအဖြစ်အတိုင်းအတာတစ်ခုသို့မဟုတ်နောက်ထပ်အတိုင်းအတာတစ်ခုသတ်မှတ်ထားတယ်ရင်ကျဲမှုလို့ပြောတဲ့အခါမှာလည်းရင်ကျဲမှုထဲမှာပါရှိလဲဆိုမတူညီတဲ့ကွဲပြားတဲ့အရာတွေရှိတယ်ဆိုတဲ့အရာတွေပြောထားတယ်အတိုင်းအတာချက်တွေရှိတယ်ဆိုတဲ့အရာကိုသူရှင်းပြထားဖြစ်ပါတယ်ဒါကတော့ခရစ်ယာန်နိတိဆရာ Richard Niebuhr ရဲ့အစောက်ထဲမှာပါပါတယ်သူရဲ့အစောက်ကတော့Christ and Kasha ဖြစ်ပါတယ်အဲ့ဒီ Christ and Kasha ထဲမှာပါတဲ့အရာတချို့ကိုဒါဒီနေရာမှာဒါထုတ်နှုတ်ထားတာဖြစ်တယ်အနောက်တယောက်ရှိပါတယ်နောက်ပုဂ္ဂိုလ်တယောက်ကတော့ဒီမှာ Edward W. Sapps ဖြစ်ပါတယ်သူကတော့တမိုင်းပညာရှင်ဖြစ်တယ်သူကတော့ယဉ်ကျေးမှုကိုဆက်ပြီးမှသူအတိတ်ပဲဖွင့်ဆိုထားတာရှိတယ်ဦးဆုံးအနေနဲ့တရုပ်ဖော်ပြခြင်းဆက်သွယ်ခြင်းနဲ့တင်ပြခြင်းဆိုင်ရာအမှုပညာရပ်များကဲ့သို့လေ့ကျင့်မှုအားလုံးဤအတိတ်ပဲသည်စီးပွားရေးလူမှုရေးနိုင်ငံလောကများနဲ့ပတ်သက်နေသောကိုယ်ပိုင်အုပ်ချုပ်ခွင့်လွတ်လပ်ရရှိခြင်းဖြစ်သည်သူရဲ့ရှင်းပြချက်တည်းမှာသူကဘာပြောထားလဲဆိုတော့တရုပ်ဖော်တဲ့အရာဆက်သွယ်ခြင်းတင်ပြခြင်းဆိုတဲ့ဒီအမှုပညာပုံစံမျိုးကဲ့သို့သူပြောတယ်အဲ့လိုမျိုးပဲလေ့ကျင့်မှုအားလုံးမှာလည်းသူကသူရဲ့အတိတ်ပဲကနိုင်ငံရေးစီးပွားရေးဆိုတဲ့အရာတွေလည်းသူပါဝင်ပတ်သက်နေတယ်ဆိုတဲ့အရာကိုသူကဒီသူရဲ့ဒီယဉ်ကျေးမှုဆိုတဲ့အရာကိုသူဖွင့်ပြတာဖြစ်တယ်၎င်းသည်ဝမ်းမြောက်ခြင်းဖြစ်သည်အဓိကရည်မှန်းချက်ပိုင်းနဲ့ဖြစ်တယ်သူရဲ့ရည်မှန်းချက်ပိုင်းနဲ့ကဘာလဲဆိုလို့ရှိရင်ဝမ်းမြောက်ခြင်းဖြစ်တဲ့အဓိကရည်မှန်းချက်ပိုင်းနဲ့တစ်ခုဖြစ်သည်တဲ့
အလားယတပြဝမှုပုံစံများ၌မကြခဏပါဝင်နေခြင်းယဉ်ကျေးမှုလို့ပြောတဲ့အခါမှာသူဘာတွေရှိနေလဲဆိုလို့ရှိရင်အလားယတပြဝမှုပုံစံများ၌မကြခဏပါဝင်နေတယ်တဲ့ယဉ်ကျေးမှုကိုရှင်းပြထားမှာသူကသူ့ရဲ့ရည်မှန်ချက်ကဝမ်းမြောက်ခြင်းလို့ပြောတဲ့အတွက်ကြောင့်မို့လို့ဒီမှာအလားယတဆိုတဲ့ပြဝမှုပုံစံတွေထဲမှာလည်းယဉ်ကျေးမှုကိုသူကပါရှိနေတယ်လို့ပြောတာဖြစ်တယ်အမှန်မှာအမှန်လဲပါရှိသည်မှာအဝေးကပါတိသအပိုင်းမှာအများကြိုက်လက်သုံးအစဉ်လာစကားများနဲ့လူမျိုးဆွဲဗေဒတမိုင်းဆွဲဗေဒဝေါ်ဟာရဗေဒလူမှုဗေဒစာပေတမိုင်းကြောင့်ကဲ့သို့သောလေးလံရသည့်စီကံမျိုးကဲ့သို့ရနိုင်သည့်အထူးပညာအနည်းရစလုံးဖြစ်သည်သူကဒီယဉ်ကျေးမှုလို့ပြောတဲ့အထက်မှာသူကဘာလဲရှိနေလဲဆိုလို့ရှိရင်နေရဒေတာကပ္ပနေရဒေတာအထက်ကနေမှလူအများဆုံးကြိုက်နေတဲ့လက်သုံးအစဉ်လာတယ်ရှိတယ်နောက်ကြလို့ရှိရင်လူမျိုးဆွဲပေဒါရှိတယ်လို့သူပြောတယ်တမိုင်းဆွဲပေဒါရှိတယ်ဝေါဟာရပေဒါဒါတွေအားလုံးကယဉ်ကျေးမှုနဲ့ဆိုင်တယ်ဖြစ်တယ်လူမှုပေဒါစာပေတမိုင်းကြောင်းဒီစာပေတမိုင်းကြောင်းဆိုတာလည်းယဉ်ကျေးမှုဆိုင်တဲ့အရာတွေဖြစ်တယ်အဲ့ဒီအရာတွေပါဝင်နေတဲ့အရာဖြစ်တယ်လို့ရှင်းပြခြင်းဖြစ်တယ်ဟုတ်ပြီယဉ်ကျေးမှုရဲ့ဒီအတိတ်ပဲကိုအစောနာကျွန်တော်တို့တွေ့ခဲ့တယ်လို့ပဲဒီယဉ်ကျေးမှုနဲ့ဆိုင်ပြီးမှနောက်ထပ်ပါရှိတယ်လဲဆိုလို့ရှင်ခရစ်တော်ဤစံနမူနာ၅ခုနဲ့အရင်ကျင်းမှုဆိုတဲ့အရာလည်းရှိပါတာဒါကလည်းဘယ်တည်းမှပါလာလဲဆိုလို့ရှိရင်ဒီမှာဒီ Richard Niebuhr ရေးထားတဲ့စာအုပ်ထဲကပါလာဖြစ်တယ်အဲ့ဒီ Richard Niebuhr ရေးထားတဲ့စာအုပ်ထဲကဥစ္စာတွေကိုပဲသူကပြန်ပြောမှဖြစ်တယ်ဒီ Richard Niebuhr ရေးတဲ့စာအုပ်ကပါလဲဆိုတော့ Christ and Kasha အ Christ and Kasha ကပါလဲဆိုခရစ်တော်နဲ့ယဉ်ကျင်းမှုဆိုတဲ့စာအုပ်ဖြစ်တယ်ဒီစာအုပ်ကအနှစ်ပေါင်း50လောက်ကြာခဲ့ပြီလို့ပြောတယ်Christ and Kasha ခရစ်တော်နဲ့ယဉ်ကျေးမှုဆိုတဲ့စာအုပ်ကတော့နှစ်ပေါင်း50လောက်ကြာခဲ့ပြီးရေးတဲ့သူက Richard Niebuhr ဖြစ်တယ်ဒီစာအုပ်ထဲမှာဘာတွေတွေ့ရမလဲဆိုလို့ရှိရင်ဒီမှာခရစ်တော်ရဲ့ဆန်နမူနာ၅ခုနဲ့ယဉ်ကျေးမှုဆိုတဲ့အရာကိုသူကတွေ့ရမယ်ဒီထဲမှာကျွန်တော်တို့ဘာတွေ့ရမလဲဆိုနှိဘူးသည်တဲ့ကျွန်တော်တို့စဉ်းစားနေသည့်မိဂွန်များအတွက်ပုံစံတကျအဖြေ၅ခုကိုတဲ့သူတင်ပြသွားမှာဖြစ်ပါတယ်တဲ့ဟုတ်ပြီအကြတော့နံပါတ်1ကပါလဲဆိုခရစ်တော်သည်ယဉ်ကျေးမှုနဲ့စန့်ကျင်သည်တဲ့ခရစ်တော်သည်ယဉ်ကျေးမှုနဲ့စန့်ကျင်သည်ဘေးနားလေးမှာသူပြထားတဲ့ရံဖတ်များ antagonist လို့ရေးထားပါတယ်အင်္ဂလိပ်လိုကဒီအုပ်စုပေါ့နော်ဒီရဲ့ခရစ်တော်ယဉ်ကျေးမှုနဲ့စန့်ကျင်တယ်ဆိုတော့ဒီအုပ်စုထဲမှာဘာတွေ့ရလဲဆိုလို့ရှိရင်ခရစ်ယာန်များအပေါ်ခရစ်တော်တူတဲ့ဤပိုင်ဆိုးခြင်းကိုအပေးယူလိုက်ရောခြင်းမရှိပဲအခိုင်အမာပြောဆိုရည်တည်တယ်တဲ့ဒီအုပ်စုကကြတော့ဗာလဲဆိုလို့ရှိရင်ခရိယန်တွေကိုခရစ်တော်ကအုပ်ဆိုးတယ်ဆိုတော့အရာပေါ့နော်အဲ့ဒီအရာကိုသူကအချော့မပေးဘူးတဲ့ခရစ်တော်ကပဲဒီခရိယန်အားလုံးကိုသူကအဆိုးပိုင်ထားတယ်အုပ်ချုပ်ထားတယ်ဆိုတော့အရာကိုသူကအခိုင်အမာပြောဆိုတယ်အဲ့ဒီလိုပြောဆိုတဲ့အဖွဲ့ကသူကနောက်ထပ်ဗာပြောသေးလဲဆိုတော့တစ္ဆာဆောင်ရန်ယဉ်ကျေးမှုကတောင်းဆိုသူကိုပြက်ပြက်သားပယ်ချတယ်ယဉ်ကျေးမှုဘက်ကနေတစ်ခုခုတောင်းဆိုလာတဲ့အရာပေါ့နော်ဥပမာတစ္ဆာဆောင်ခြင်းနဲ့ပဲဖြစ်ဖြစ်သူကတောင်းဆိုလာလို့ချင်းအဲ့ဒီတောင်းဆိုလာတဲ့အရာတွေကိုလည်းမလိုက်ရောဒါကြောင့်မလို့သူကခရစ်တော်ဒီယဉ်ကျေးမှုနဲ့ဆန့်ကျင်သည်ဆိုတဲ့ခေါင်းစဉ်ကိုပေးထားတာသဘောပြောချင်တာကခရစ်တော်ကပဲဒီခရစ်တော်တွေခရိယန်တွေအုပ်စိုးရတဲ့ခရိယန်တွေကပဲခရစ်တော်ရဲ့အုပ်စိုးခြင်းကိုလက်ခံတယ်ခရစ်တော်တုန်တင်တဲ့အရာကိုပဲလက်ခံတယ်တခြားယဉ်ကျေးမှုရောချက်လာတဲ့အရာဒီခရစ်တော်နဲ့မဆိုင်တဲ့အရာတွေကိုဒါနေရာမပေးဘူးဆိုတဲ့အရာကိုဒီနေရာမှာဒါပြောထားတာဖြစ်ပါတာအဲ့ကြတော့ဒီကြညာချက်နဲ့ပတ်သက်ပြီးအဓိကတရုပ်ဖော်ချက်စကားလုံးတစ်ခုကိုကျွန်တော်တို့တွေ့ရပါတယ်တဲ့၎င်းတို့ဒီကြကြပြက်ပြက်ထုတ်ပြခြင်းအဓိပ္ပာယ်တက်ရောက်တာဒီစကားလုံးတစ်ခုကဘာရှိလဲဆိုလို့ရှိရင်အစိုးပိုင်ခြင်းနဲ့တစ္ဆာဆောင်ခြင်းဆိုတဲ့စကားလုံးတစ်ခုရှိပါတယ်ဒါအစိုးပိုင်ခြင်းလို့ပြောတဲ့ခါမှာဒီခရစ်တော်ကဒီခရိယန်တွေပေါ်မှာအစိုးပိုင်ခြင်းကိုပြောတာဖြစ်တယ်ဒီတစ္ဆာဆောင်ခြင်းဆိုတာကတော့ဒီယဉ်ကျေးမှုဘက်ကနေတောင်းဆိုတဲ့အရာဖြစ်တယ်ယဉ်ကျေးမှုဘက်ကနေတောင်းဆိုတဲ့အရာကိုခရိယန်တွေကမလိုက်ရောခရစ်တော်ရဲ့အုပ်ဆိုးခြင်းဘက်မှာပဲရည်တည်တဲ့ခရစ်တော်ကပဲသူတို့ရဲ့ဘဝရဲ့အရာလုံးစုံဖြစ်တယ်လို့အခိုင်အမာပြောဆိုတဲ့အတွက်ကြောင့်မလို့ခရစ်တော်ဟာယဉ်ကျေးမှုနဲ့ဆန့်ကျင်တယ်ဆိုပြီးမှဒီနှိဘူးရေးတဲ့စာအုပ်ထဲမှာဒီတစ်ချက်ကိုလည်းထည့်ထားတာဖြစ်ပါတာဟုတ်ပြီနောက်တဲ့အုပ်စုတစ်ခုကတော့ဗာလဲဆိုလို့ရှိရင်ခရစ်တော်ရဲ့ယဉ်ကျေးမှုလို့တော့ရေးထားပါတယ်အဲ့မှာဗာတွေ့ရလဲဆိုတော့ခရစ်တော်ရဲ့ယဉ်ကျေးမှုအပေးအယူညီလောက်ကြသူများဒီမှာကျတော့အကွန်မွန်ဒေးရှင်းနက်စ်လို့ပြောထားပါတယ်ဒီအုပ်စုကိုကြည့်တဲ့အခါမှာဒီအုပ်စုထဲမှာရှိကြတဲ့သူတွေကသူတို့ပြောတဲ့အရာရှိတယ်ဘာပြောလဲဆိုဘုရားသခင်ဤခမဲတော်အဖြစ်နဲ့
လူဦးညီအကိုအဖြစ်တဲ့ဤနေရာမှာနေတဝမ်းတလျာလုံးအတွက် liberal လွတ်လပ်ခွင့်အဆိုကိုပြောဆိုတာပြောချင်တာကဒီ liberal လို့ပြောတဲ့အခါမှာ liberal ကသူ့ရဲ့အတွေးခေါ်ရပါလဲဆိုလို့ချင်းရင်ဟိုမကျင်းမြောင်းမှုအဲ့ဒီ liberal ကဒီချေရိုးဆွဲတဲ့နာမတူပဲနဲ့လာတဲ့အတွေးခေါ်အစ်တေဟိုမတူညီတဲ့အရာတွေကိုလည်းသူကလက်ခံတယ်ဆိုတဲ့အရာရှိတယ်အဲ့ဒီရဲ့ liberal ကိုသူကဒီမှာဟိုလက်ခံထားတယ်ပေါ့ဒီရဲ့အတွေးခေါ်တဲ့မှာအားကြောင့်လို့သူကဒီမှာရေးထားတယ်ဘုရားသခင်ဤခမဲတော်ဖြစ်နေလူဤညီအဖြစ်ဆိုပြီးမှသူကဒီလိုမျိုးအတုံးနှုံးကိုလည်းလက်ခံထားတာဖြစ်တယ်ဒါကြောင့်မလို့ဒါကဒါ liberal အတုံးနှုံးဖြစ်တယ်နေဘူးဤအခြားဆောင်တုံး၌ liberal လွတ်လပ်ခွင့်ဝါဒဤကြော်ကြားထူးခြားသူမြင်လက္ခဏာများကိုလည်းဖော်ပြထားတယ်တဲ့အဲ့ဒီရဲ့ဒီနှိဘူးရဲ့စာအုပ် Christ and Culture ခရစ်တော်နဲ့ယဉ်ကျေးမှုဆိုတဲ့စာအုပ်ထဲမှာကလည်းဒီမှာနောက်တစ်ချက်ကခရစ်တော်ဤယဉ်ကျေးမှုအပေးအယူညှိနှိုင်းလောက်ကြသူများအပေးအယူလုပ်တယ်လို့ပြောတဲ့အတွက်ကြောင့်မလို့သူက liberal ဝါဒဖြစ်သွားပြီ liberal ဝါဒကသူကတခြားသောအတွေးခေါ်တဲ့တခြားသောခံယူချက်တွေကိုလည်းသူကမတူညီပေမဲ့လက်ခံပြီးမှဒီပေါင်းဆက်ထားတာဖြစ်တယ်သူကတကားဖွင့်ပေးထားတာဖြစ်တယ်ဒါကြောင့်မလို့ဒါကိုဒီမှာ liberal ဝါဒကိုလွတ်လပ်လက်ဝါဒဆိုပြီးမှလည်းရေးထားတယ်သူကဒီမှာပါပြောထားလဲဆိုဘုရားသခင်သည်တဲ့လောဘကတိုင်တရားမပါပဲခရစ်တော်ဤပြုစုဝန်ဆောင်မှုမှတဆင့်စီရင်ခြင်းမရှိသောနိုင်ငံတော်တစ်ခုအတွင်းသို့အပြစ်တရားမပါအမျက်တော်မပါပဲလူသားကိုကယ်တင်နိုင်သည်ဒီ liberal ဝါဒကတကယ်တမန်တရားကိုတကယ်ကိုဆွဲကင်ထားပြီးမှပထမဝါဒလိုမျိုးပေါ့နော်ယဉ်ကျေးမှုကိုခရစ်တော်သည်ယဉ်ကျေးမှုကိုစန့်ကျင်သည်ဆိုတဲ့အဖွဲ့နဲ့မတူတော့ဘူးခရစ်တော်ကိုကယဉ်ကျေးမှုဆန့်ကျင်တယ်ဆိုတဲ့အဖွဲ့မှာခရစ်တော်ရဲ့အုပ်ဆိုးခြင်းကိုပဲလက်ခံတာဖြစ်တယ်ဒီအဖွဲ့အကြောင်းလို့မဟုတ် liberal ကိုသူကလက်ခံထားတယ် liberal ကိုလက်ခံထားတဲ့အကြောင်းမလို့အပေးအယူကိုလောက်တော့ကိုသူကလက်ခံတယ်အဲဒါကြောင့်မလို့လောဘကတိုင်းတရားမပါပေမဲ့လည်းဒီခရစ်တော်ရဲ့လှုပ်ဆောင်ချက်မပါပေမဲ့လည်းဖခင်သခင်ကဘာလဲဆိုတော့လူသားကိုကယ်တင်နိုင်တယ်ဆိုတဲ့ဒါအတွေးခေါ်ဖြစ်တယ်ခရစ်တော်မပါဘူးလောဘကတိုင်းတရားမပါအပြစ်တရားအမျက်တော်မရှိပဲနဲ့လူကိုဖခင်ကကယ်တင်နိုင်တယ်ဆိုတဲ့ဒါအတွေးခေါ်ပေါ့နော်ဒါဒီအတွေးခေါ်ကတော့ဒါခရစ်တော်ရဲ့ယဉ်ကျေးမှုကိုအပေးယူလုပ်တဲ့အတွေးခေါ်ဖြစ်တယ်ပေါ့ဟိုဒါညှိနှိုင်းထားတဲ့အဖွဲ့ပေါ့နော်ဒီ liberal အဖွဲ့ရဲ့ဒါအတွေးခေါ်ဖြစ်တယ်ဆိုတဲ့အရာကိုဒီနှိဘူးရဲ့စာအုပ်ထဲမှာထည့်ထားတာဖြစ်တယ်အနောက်တတိယတစ်ချက်နေနဲ့ကျွန်တော်ဗာတွေ့ရလဲဆိုယဉ်ကျေးမှုအထက်တွင်ခရစ်တော်ရှိသည်ဒီဥစ္စာကျွန်တော်ဗာလဲလူလုံးစုပေါင်းညှိနှိုင်းသူများဆိုမှရေးကြပါဒါ the synthesisဒီအဖွဲ့မှာကျွန်တော်တို့ဘာတွေ့ရမလဲဆိုဤအနေထားသည်စစ်စစ်အားဖြင့်အပေးအယူညှိနှိုင်းကြသူများကရှိနေတဲ့ယဉ်ကျေးမှုကိုလက်ခံဖို့အင်အားကြီးခံယူချက်ကိုထောက်ရယေရှုခရစ်သည်တဲ့ယဉ်ကျေးမှုအပေါ်စီရင်ခြင်းရှိမိကိုကြီးညာရန်ဖြစ်နိုင်သေးသည့်အကြောင်းမှလွယ်၍ခရစ်တော်၏ယဉ်ကျေးမှုနှင့်အတော်လေးနှိစပ်ပါသည်ခရစ်တော်သည်ယဉ်ကျေးမှုအထက်တွင်ရှိသည်ဟုပြောဆိုရမှာအရာအလုံးသည်ခရစ်တော်၏ဥဆောင်မှုနှင့်တခင်ဖြစ်မှုအောက်မှာအကျိုးရှိရှိနဲ့ထိထိရောက်ရောက်အစီအစဉ်ကြကြရှိနေသောအခါယဉ်ကျေးမှုသည်တဲ့ကောင်းကောင်းလက်ပတ်နေသည်ဟုပြောမိဖြစ်သည်ဒါကြတော့နည်းနည်းလေးဟိုချုပ်ထွေးသလိုတော့ဖြစ်တယ်ဒါပေမဲ့သူကတော့ဒီမှာအဓိကပြောချင်တာကဘာလဲဆိုယဉ်ကျေးမှုတွေရဲ့အထက်မှာခရစ်တော်ရှိတယ်ဆိုပြီးမှဒါကအဲဒါရှင်းပြထားတာပေါ့နော်ဒီမှာဘေးနားမှာဆိုတော့လူလုံးစုပေါင်းညှိနှိုင်းသူများဆိုမှရေးထားပါတယ်ပြောချင်တာကဒီမှာယဉ်ကျေးမှုကိုလည်းလက်ခံတယ်ယဉ်ကျေးမှုကိုလည်းလက်ခံတယ်လို့ခရစ်တော်ကိုလည်းယဉ်ကျေးမှုရဲ့အထက်မှာနေရာပေးထားတယ်ဆိုပြီးမှသူကဒါရှင်းပြထားတာဖြစ်ပါတာနောက်ထပ်သူကဘာရှင်းပြခြင်းလဲဆိုတော့ယဉ်ကျေးမှုထက်မှာခရစ်တော်ကရှိပေမဲ့လည်းဒီယဉ်ကျေးမှုကဘာလဲဆိုလို့ရှိရင်ဒီခရစ်တော်ရဲ့သခင်ဖြစ်မှုအောက်မှာဘာလဲဆိုတော့အကျိုးရှိရှိယဉ်ကျေးမှုကဒါလေပတ်နေတယ်လို့သူကဆက်ပြီးမှပြောထားပါတာThomas Aquinas ဆိုတဲ့ပုဂ္ဂိုလ်လည်းဒီကြော်ကြားတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီ Thomas Aquinas ကသူကအလယ်ခေတ်ကာလမှာသူကဒီဤအနေထားအတွက်ကိုယ်စလေကြီးတယောက်ဖြစ်သည့်အတွက်၎င်းသည်ရောမကက်သလစ်မြင့်ကွင်းတစုံတရာထုံးစံဖြစ်ရှိနေပါတယ်ပြောချင်တာကဒီရဲ့အတွေးခွန်နဲ့ပတ်သက်ပြီးမှလည်းပါလဲဒီ Thomas Aquinas လက်ထက်ဒီ Thomas Aquinas လက်ထက်မှလည်းဒီ Thomas Aquinas ကဒီရဲ့အတွေးခေါ်ကိုသူကလက်ခံတဲ့လူတယောက်ပေါ့နော်အဲကြောင့်မသူ့ကိုဒီမှာကိုယ်စလေတယောက်ဆိုမှဒီမှာရေးထားပါတာโอเคကျွန်တော်တို့နောက်တစ်ခုကိုဆက်ကြည့်အောင်ဒီလေးတစ်ခုကတော့ဗာပြောတာလဲဆိုခရစ်တော်နဲ့ယဉ်ကျေးမှုဝိယောတိချီခြင်း
နှစ်ခုနှစ်ဖက်အမြင်ရှိသူများတဲ့ dual list လို့ရေးထားပါတယ်ဒါကတော့ဟိုပြောချင်တာကဘာလဲဆိုလို့ရှိရင် VOD ဖြစ်တယ်ဆိုတာကဒါကသဘောမတူဘူးလို့ပြောချင်တာဖြစ်တယ်ဟိုဘက်နှစ်ဖက်ကဘာလဲဆိုလို့ရှိရင်မတူညီတဲ့ဘက်နှစ်ဖက်ရှိနေတယ်မတူညီတဲ့အမြင်ရှိနေတယ်လို့သူကပြောတာဖြစ်တယ်အချို့လူသရံတပည့်များဤရှင်းကဏ္ဍကိုကန်ဆွထားသည်တဲ့ဒါကဒါလူသရံအဖွဲ့ပေါ့နော်လူသရံအဖွဲ့ကိုလက်ခံတဲ့ဒီတပည့်တွေကယုံကြည်သူတွေကဒီရဲ့အယူဝါဒကိုဒါကန်ဆွထားတာဖြစ်တယ်တဲ့၎င်းမှာအပေးအယူညှိလှုပ်ကြသူများနဲ့လူလှုပ်စုပေါင်းစုညှိနှိုင်းသူတို့နိနိကကရှိနေတကယ်တို့ပင်နဲ့မိသားစုအချို့ကိုရံပတ်များအဖြစ်စင်တူချင်းယူဆောင်တယ်သူကဝီယော်ဒီလို့လည်းသူကပြောထားတယ်အမြင်မတူတဲ့ဘက်မတူတဲ့ဖက်တွေကိုပြောထားတဲ့အတွက်ကြောင့်မို့လို့ဒီမှာအပေးယူညှိနှိုင်းလုပ်တဲ့အဖွဲ့နဲ့လူလုံးအစုပေါင်းညှိနှိုင်းအဖွဲ့နိနိကက်ကရှိနေတယ်ပြောချင်တာကသဘောမတူတဲ့အဖွဲ့နှစ်ဖွဲ့ခိုင်ုံချက်မတူတဲ့အဖွဲ့နှစ်ဖွဲ့အဲရှိနေတဲ့ပုံစံလိုမျိုးပဲတဲ့မိသားစုအแทမှာဆိုလည်းမိသားစုအချို့ကိုဗာလဲရန်သူအဖြစ်ဒါသတ်မှတ်တယ်ဆိုတဲ့ဒါယူဆောင်ချက်ဖြစ်ပါတယ်တဲ့နှစ်ခုနှစ်ဖက်အမြင်ရှိသူများကခရစ်တော်နဲ့ယဉ်ကျေးမှုဒီလမ်းကြောင်းပေါ်မှာကံလန်တိုင်းမတွေပဲပြန်ယူသွားနေသည်ဟုယုံကြည်သည်တချို့ကြတော့လည်းဘလို့ယုံကြည်လဲဆိုလို့ရှိရင်ခရစ်တော်နဲ့ယဉ်ကျေးမှုဟာတဲ့ပြောချင်တာစန့်ကျင်ဘက်ဖြစ်မနေဘူးပြောချင်တာတစ်ခုနဲ့တစ်ခုကဟိုဝီယောဒီပုံစံမဟုတ်ပါနဲ့ပြန်ယူသွားနေတယ်ဆိုပေမဲ့အမြင်နဲ့လူတွေလည်းအဲ့လိုမျိုးအမြင်ရှိတဲ့သူတွေလည်းရှိပါတယ်တဲ့ထို့ကြောင့်ခရစ်ယာန်ဒီတဲ့နိုင်ငံတော်နှစ်ခုတွေတပြိုင်နက်နေထိုင်ရသည်ပြောချင်တာကဒီခရစ်တော်လည်းရှိတယ်လို့ဒီယဉ်ကျေးမှုလည်းရှိတယ်ဒီအရာတွေရှိတယ်ဆိုတဲ့အရာကြောင့်မလို့သူကနိုင်ငံနဲ့နိုင်ငံမှာနေထိုင်ရတယ်လို့ပြောချင်တာခရစ်တော်နဲ့ဆိုင်တဲ့အရာရှိတယ်လို့ဒီလောကနဲ့ဆိုင်တဲ့အရာယဉ်ကျေးမှုနဲ့ဆိုင်တဲ့အရာရှိတယ်လို့လည်းသူကပြောတယ်ဒါကြောင့်မလို့နိုင်ငံနဲ့နိုင်ငံမှာနေထိုင်ရတယ်လို့ပြောတယ်ခရစ်ယာန်ဒီလူသားဇာရိတာပြပြချင်းအကြောင်းကြောင့်နိုင်ငံတော်ဥပဒေနိုင်ငံတော်အတွင်းနေထိုင်ရတကယ်တော့ဖျားသခင်တနာချင်းဂိယူနာတော်ကြောင့်ဂျေဇုတော်နိုင်ငံတော်အထက်၌လည်းရှိနေသည်ပြောချင်တာဒီလောကမှာရှိတဲ့ခါမှာဒီလောကရဲ့တတ်မှတ်ထားတဲ့ဥပဒေရှိတဲ့ဒီလောကရဲ့နိုင်ငံထဲမှာလည်းဒီလောကရဲ့နိုင်ငံဥပဒေထဲမှာနေရတယ်လို့ဖယားသခင်ရဲ့တနာချင်းကယူနာကျေစုတော်ထဲမှာလည်းနေရတယ်ဆိုတဲ့အရာရှိတယ်ဆိုတဲ့အရာကိုသူကပြောထားတာဖြစ်တယ်နိုင်ငံနဲ့နိုင်ငံမှာနေရတဲ့ကျွန်တော်တို့လောကမှာနေတိုင်းခါမှာလောကရဲ့ဥပဒေအတိုင်းသွားလောကရဲ့ဥပဒေအတိုင်းနေထိုင်လောကရဲ့ယဉ်ကျေးမှုထဲမှာသွားတစ်ဖက်မှာလည်းဖယားသခင်ရဲ့နိုင်ငံသားတယောက်ဖြစ်တဲ့အကြောင်းဖယားသခင်ရဲ့နိုင်ငံတော်ထဲမှာလည်းနိုင်ငံသားတယောက်အနေနဲ့ဖယားသခင်ရဲ့ကျေးဇူးတော်ထဲမှာအသက်ရှင်ဆိုပြီးမှသူကဒါပြောနေတာဖြစ်တယ်ကျွန်တော်တို့မြေကြီးပေါ်နေထိုင်တမန်ကာလပတ်လုံးထိုးနိုင်ငံတစ်ခုဒီနိုင်ငံနှစ်ခုဒီတစ်ခုကိုတစ်ခုဆန့်ကျင်တိုက်ခတ်နေခြင်းရှိလိမ့်မည်ဖြစ်သည်ဘယ်တော့အခါမှစီလုံးကြမည်မဟုတ်ပါပြောချင်တာကဘာလဲဆိုတော့ဒီဖယားသခင်ရဲ့နိုင်ငံတော်သားတယောက်အနေနဲ့ဖျားသခင်ရဲ့စီကံဥပဒေဖျားသခင်ရဲ့တမန်တော်ထဲမှာသွားတယ်လို့ဒီလောကနိုင်ငံသားတယောက်အနေနဲ့ဒီလောကရဲ့ဥပဒေလောကရဲ့စီမံလောကရဲ့ယဉ်ကျေးမှုတွေထဲမှာသွားတဲ့အခါမှာဒီလောကရဲ့ယဉ်ကျေးမှုတွေကဒီဖျားရဲ့နိုင်ငံတော်နဲ့ဆိုင်ပြီးမှလာပြီးမှမတူညီတဲ့အရာတွေလက်ရှိမှာဒါကြောင့်မလို့နိုင်ငံတော်သားတယောက်အနေနဲ့ဖျားနိုင်ငံတော်သားတယောက်အနေနဲ့အသက်ရှင်ခြင်းနဲ့ဒီလောကနိုင်ငံသားတယောက်အနေနဲ့အသက်ရှင်ခြင်းဒီနှစ်ခုထဲမှာအသက်ရှင်တဲ့အခါမှာတိုက်ခိုက်မှုတွေမတူညီမှုတွေဝီယောဒီတွေရှိတယ်ဆိုပြီးမှဒါသူကချင်းပြတာဒါကြောင့်မို့လို့လောကနိုင်ငံသားအနေနဲ့အသက်ရှင်တဲ့အခါမှာဖယားသခင်နိုင်ငံတော်သားတယောက်အနေနဲ့အသက်ရှင်ခြင်းကိုသွားပြီးမှထိခိုက်မယ်ဆိုတဲ့အချက်ကိုဒါပြောထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ခရစ်တော်နဲ့ယဉ်ကျေးမှုကဝီယောဒီဖြစ်တယ်လို့ပြောထားတာဖြစ်ပါတယ်ခရစ်တော်ရဲ့နောက်လိုက်တယောက်အနေနဲ့အသက်ရှင်တဲ့သူတယောက်ကဒီလောကရဲ့ယဉ်ကျေးမှုရဲ့အရာတွေကိုသူကအားလုံးကိုလိုက်လို့မရဘူးလို့သူကပြောထားတာဖြစ်ပါတယ်ဟုတ်ပြီဒါကတော့နံပါတ်5တစ်ချက်ဒီနှိဘူးရေးတဲ့ဆောင်ထဲမှာပါတဲ့နံပါတ်5တစ်ချက်နှိဘူးရဲ့ဆောင်ကတော့ကျွန်တော်တို့မမေ့ပါနဲ့ဆောင်ခေါင်းစဉ်က Christ and Culture ခရစ်တော်နဲ့ယဉ်ကျေးမှုဆိုတဲ့ဆောင်ထဲမှာသူပြောထားတဲ့ဒီဒါနံပါတ်5တစ်ချက်ပေါ့နော်ယဉ်ကျေးမှုကိုအသွင်ပြောင်းစေသည့်ခရစ်တော်ယဉ်ကျေးမှုကိုအသွင်ပြောင်းပေးမဲ့ခရစ်တော်ပေါ့နော်အသွင်ပြောင်းစေတဲ့ခရစ်တော်အဲကြတော့ဒီမှာဘေးနားမှာကျွန်တော်ပြောင်းလဲရေးဝါဒီများအဲ့ကျတော့ဒီအုပ်စုထဲမှာဗာလဲပြောင်းလဲရေးဝါဒီတွေရှိတယ်ဆိုတာကိုပြောချင်တာဖြစ်တယ်ပြောချင်တာကယဉ်ကျေးမှုကိုဗာလဲခရစ်တော်ကဒီအသွင်ပြောင်းပေးလို့ရတယ်ဆိုတဲ့အရာကိုပြောတာဖြစ်တယ်ဤအမြင်တင်ပြချက်ရဲ့အဓိကစံပြထူထောင်သည်ဒီဩဂတ်စတင်ဖြစ်တယ်ပြောချင်တာဒီအမြင်ကိုချပေးတဲ့သူကဘယ်သူလဲဆိုလို့ရှိရင်ဩဂတ်စတင်ဒီဩဂတ်စတင်ဆိုတော့ကျွန်တော်တို့ခြေသင်ခန်းစာတွေထဲမှာခဏခဏပါတယ်ဒီဩဂတ်စတင်အကြောင်းပါတယ်ဒီဩဂတ်စတင်ဖြစ်တယ်ပေါ့နော်ယဉ်ကျေးမှုကိုခရစ်တော်ကဒီအသွင်ပြောင်းစေတယ်လို့သူကပြောတာဖြစ်တယ်
နေဘူးကဒီဩဂတ်စတင်ကိုသူကပြန်ပြီးမှဒါကိုးကားနာဖြစ်တာနောက်ကျတော့ကျွန်တော်တို့ဗာစတရလဲဆိုလို့ချင်းဂျွန်ကယ်ဗင်နဲ့ဂျွန်ဝက်စလီတို့ဒီလဲခရစ်ယာန်တမိုင်းအထက်ယင်းအချက်ကိုတင်ပြလာတယ်ပြောချင်တာကဂျွန်ကယ်ဗင်ရောဆရာကြီးဂျွန်ဝက်စလီရောသူတို့ကလည်းဒီယဉ်ကျေးမှုကိုယဉ်ကျေးမှုတွေကိုခရစ်တော်ကပြောင်းလဲပေးလို့ရတယ်ဆိုတဲ့အရာကိုအဲ့ဒီရဲ့အမြင်ကိုသူတို့ကလည်းတင်ပြတယ်ဆရာကြီးဩဂတ်စတင်ကလည်းသူပြောခဲ့တယ်ယဉ်ကျေးမှုဟုတ်တယ်ဒီလောကမှာယဉ်ကျေးမှုရှိတယ်အဲ့ယဉ်ကျေးမှုကိုလည်းခရစ်တော်ကဟိုပြောင်းလဲပေးလို့ရတယ်ဆိုတဲ့အရာကိုပြောတာဖြစ်တယ်။နာဇရင်အသင်းသားတို့ကလည်းဝက်စလီသည်တဲ့နာဇရင်သီယိုလော်ဂျီနဲ့အလွန်အရေးကြီးသည့်ဖြစ်၍ဤကိစ္စကိုတိုင်ပင်ဆွေးနွေးပြီးမှတ်သားသင့်သည်ဟိုဒီနာဇရင်ထဲမှာရှိတဲ့သူတွေကလည်းဒီဘာလဲဆိုတော့ဆရာကြီးဝက်စလီသည်နာဇရင်သီယိုလော်ဂျီမှာအရေးကြီးတဲ့သူဖြစ်တယ်ဒါကြောင့်မလို့ဒီဥစ္စာကိုလည်းသူကဘာလဲဆိုလို့ရှိရင်တိုင်မင်းဆွေးနွေးပြီးမှသူလည်းမှတ်သားထားတယ်လို့ပြောတာစောစောပိုင်းနာဇရင်လှုပ်ရှားမှုအတွင်ပါဝင်ခဲ့သူအချို့ကဆင်းရဲသားများအားပြုစုဆောင်ရှောက်ခြင်းနဲ့လွတ်လပ်ခွင့်ဆိုးမိုးရန်တန့်ရှင်းသောဝိညာဉ်တော်ကိုအခွင့်ပေးခြင်းတို့၌ဤဆန္ဒမူနာအတိုင်းဆောင်ရွက်ခဲ့ကြတယ်ဒီမှာဗာဆက်ပြောချင်တာလည်းဆိုလို့ရှိရင်ဒီနာဇရင်ရဲ့ဒီလှုပ်ရှားမှုတွေထဲမှာအစောပိုင်းလှုပ်ရှားမှုတွေထဲမှာပါဝင်ခဲ့တဲ့သူတွေကလည်းဆင်းရဲသားတွေအတွက်ဒီဆင်းရဲသားတွေဆောင်ရှောက်ခြင်းနဲ့ဒီလွတ်လပ်ခွင့်ဒီဆိုမိုးဖို့အတွက်ဒီတန်ရှင်းသောဝိညာဉ်တော်ကိုအခွင့်ပေးရမယ်ဆိုတဲ့အရာကိုသူတို့ကလှုပ်ဆောင်ခဲ့တယ်ပြောချင်တာကသူတို့ကလည်းဒီလောကမှာယဉ်ကျေးမှုရှိပေမဲ့ဒီယဉ်ကျေးမှုကိုပြောင်းလဲပေးတဲ့သူရှိတယ်အဲ့ဒါကတော့ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုဒီနာဇရင်ထဲမှာပါဝင်ခဲ့တဲ့လှုပ်ရှားခဲ့တဲ့သူတွေကလည်းလှုပ်ဆောင်ခဲ့တယ်ဆိုတာကိုပြောတယ်သူတို့ရဲ့လှုပ်ဆောင်ခြင်းကပါလဲဆင်းရဲသားတွေကိုစောင့်ကြောက်ခြင်းနဲ့လွတ်လပ်ခွင့်ဆိုမိုးဖို့အတွက်တန်ရှင်းသောဝိညာဉ်တော်ကိုအခွင့်ပေးရမယ်ဆိုတဲ့အရာဖြစ်တယ်ဒါကတော့နောက်ဆုံးတစ်ချက်ဖြစ်တယ်။ယဉ်ကျေးမှုရှိပေမဲ့လည်းယဉ်ကျေးမှုကိုအသွင်ပြောင်းစေးပေးမဲ့သူကတော့ခရစ်တော်ဖြစ်တယ်လို့ပြောတယ်။ဒါကတော့ပြောင်းလဲရေးဝါဒီတမားတွေရဲ့ပြောဆိုတဲ့အရာဖြစ်တယ်။ခရစ်တော်ကပြောင်းလဲပေးနိုင်တယ်ပဲယဉ်ကျေးမှုပဲဖြစ်ဖြစ်။ဒီအရာကိုစိန့်ဩဂတ်စတင်ကလည်းပြောခဲ့တယ်။လှုပ်ဆောင်ခဲ့တယ်ဆိုတဲ့အရာရှိတယ်။ဂျွန်ကယ်ဗင်နဲ့ဂျွန်ဝက်စလီကလည်းဒီအရာအတွက်တမိုင်းထဲမှာလှုပ်ဆောင်ခဲ့တယ်ဆိုတဲ့အရာရှိပါတယ်။ဒီမှာကျွန်တော်တို့ဆက်ကြည့်ပါတွေ့ရလဲဆိုရံပတ်များသည့်ယဉ်ကျေးမှုကိုခြောင်လွဲရန်အပြစ်ချရန်တစ်ခုခုလုပ်လေရှိတယ်။အရာပြုကျင်တဲ့သူကပါလဲဆိုလို့ချင်းယဉ်ကျေးမှုကိုတော့ဒါခြောင်လွဲမယ်အပြစ်ချမယ်တစ်ခုခုလုပ်မယ်တဲ့နှုတ်ဦးနှစ်ဖက်အမြင်ရှိသူများကတော့ဒါကတော့အစွမ်းနာပြောသွားတဲ့ဥစ္စာတွေဒါသူဒါပြန်ခြုံလိုက်တာဖြစ်တယ်နှုတ်ဦးနှစ်ဖက်အမြင်ရှိသူများကလူအတိုင်းဝိုင်းတဲ့ကြီးအနာရောဂါများပြောင်းလဲစေခြင်းလိုက်ပြင်လဲနဲ့ဆရာလျော့ကုန်ကြသည်အပေးအယူညီညာလို့သူများကအနေများဆိုသလိုလက်ငင်း၎င်းကိုယ်တိုင်ရှိနေသည့်တိုင်ယဉ်ကျေးမှုကိုလက်ခံကြသည်လူလှုပ်စုပေါင်းညီနိုင်သူများသည်ဖျားသခင်ကျေးဇူးတော်နှင့်မေတ္တာတော်အမှန်တကယ်တည်ရှိအလှူချနေသောလူမှုရေးနှင့်ယဉ်ကျေးမှုထူထောင်ထားခြင်းမှုတွင်အမှန်လက္ခဏာများကိုမျှော်ကြည့်သည်အစွမ်းတော်ကကျွန်တော်တို့ဒီယဉ်ကျေးမှု၅ခုအကြောင်းကိုကျွန်တော်တို့ပြောသွားတယ်။အဲ့ဒီယဉ်ကျေးမှု၅ခုအကြောင်းကိုပြောသွားတဲ့အစားကိုအခုဒီထက်ဒီနေရာမှာဒါလေးရတာအပြန်ပြီးမှအားလုံးကိုပြန်အချုပ်လုပ်ပေးထားတာဖြစ်တယ်ဆိုတဲ့အရာလေးကိုပြောပြချင်ပါတယ်။ထို့နောက်ပြောင်းလဲရေးဝါဒီတို့နဲ့ကွဲပြားမှုပဲလို့ရှိပါသလဲတဲ့။ပြောင်းလဲရေးဝါဒီတို့သည်အပြစ်တရားနဲ့ပြညတ်တရားဆိုတာရှိတယ်။ကျေးဇူးတော်နဲ့တနာခြင်းကရုဏာနှစ်ခုတို့အကြာနှစ်ခုနှစ်ဖက်အမြင်များကိုတံမိုးအပြည့်တွက်ယူသည်ပြောင်းလဲရေးဝါဒီသည်မိုက်မဲစွာအကောင်းမြင်ခြင်းမရှိတကယ်တို့ဟိုပြောင်းလဲရေးဝါဒီလို့ပြောတဲ့ခါမှာလည်းလုံးဝစူးစူးဝါကြီးမိုက်မဲမဲမဲကိုသူကအကောင်းမြင်တာမဟုတ်ဘူးတဲ့အန္တရာယ်ရောက်သောအဆိုးမြင်များကိုလည်းလက်မခံပါတဲ့အန္တရာယ်ကိုဖြစ်စေတဲ့အဆိုးမြင်ခြင်းကိုလည်းလက်မခံပြောချင်တာကအကောင်းဘက်ကိုလည်းသူကမိုက်မဲမဲမဲလက်ခံတာမဟုတ်သလိုအဆိုးဘက်ကိုလည်းသူကလက္ခဏာမဟုတ်ဘူးဆိုတာကိုပြောတယ်ဒါကတော့ပြောင်းလဲဝါဒီသမားတွေအတွက်ဖြစ်တယ်ပြောင်းလဲဝါဒီသမားများကဖျားသခင်တပါတဲ့တဲ့လည်းနိုင်ငံတော်ကိုပြေဝစုံလင်စွာဖြင့်ပေးလာနိုင်ကြောင်းကိုအမှန်သဘောပေါက်တယ်ပြောင်းလဲဝါဒီသမားတွေကပါလဲဆိုခရစ်တော်ကယဉ်ကျေးမှုကိုပြောင်းလဲပေးနိုင်တယ်လို့ဒီနိုင်ငံဖျားသခင်တပါတဲ့တဲ့လည်းနိုင်ငံတော်ကိုပြေဝစုံလင်စွာဖြင့်ပေးမယ်ဆိုတာကိုသူတို့သဘောပေါက်တယ်တဲ့မြေကြီးမျက်နှာပြင်ပေါ်ဖျားသခင်နိုင်ငံတော်ရောက်လာဖို့အတွက်လူသားသည်အောင်မြင်ခြင်းအချို့နဲ့တူလှုပ်ဆောင်နိုင်သည်ကိုယုံကြည်သည်ပြောင်းလဲရေးဝါဒီသမားတွေအတွက်ဒီဖျားသခင်ရဲ့နိုင်ငံတော်ကရောက်လာဖို့ဒီမှာလူသားဒီအောင်မြင်ခြင်းအချို့နဲ့သူလှုပ်ဆောင်နိုင်သူကိုယုံကြည်တယ်အဲ့ဒါ
ဒီသင်္ကန်းစာလင်းကတော့ဟိုပါဘောနော်နည်းနည်းလေးတော့ဟိုချုပ်ထွေးသလိုတော့ဖြစ်တယ်ဒါပေမဲ့လွယ်ပါတယ်ဒီသင်္ကန်းစာမှာပြောသွားတာကခရစ်တော်နဲ့ယဉ်ကျေးမှုပေါ့နော်ဒီယဉ်ကျေးမှုနဲ့အဝင်အောင်ဘလို့အသက်ရှင်မလဲဆိုတဲ့အရာဖြစ်ပါတယ်ဒီအရာလေးကိုပြောသွားတာဖြစ်ပါတယ်ခြေသင်္ကန်းစာလေးနဲ့ဆိုင်တော့ဒီသင်္ကန်းစာကတော့အကြောင်းအရာတော့ကွဲပြားမှုရှိတယ်ခြေသင်္ကန်းစာမှာဆိုဒီ theology ထဲမှာဆိုသုံးပါးတည်းဆိုနဲ့ဆိုင်ပြီးမှသင်္ကန်းစာတွေအများကြီးပါလာခဲ့ပြီးဒီသင်္ကန်းစာထဲမှာကျတော့ယဉ်ကျေးမှုတစ်ခုတည်းဟိုပဲသူကပြောသွားတာပေါ့နော်ဒီယုံကြည်သူတယောက်အနေနဲ့ခရစ်တော်ကိုလက်ခံတဲ့လူတယောက်အနေနဲ့ဘယ်ယဉ်ကျေးမှုထဲမှာဘယ်အဖွဲ့ထဲမှာဘယ်အုပ်စုထဲမှာပါသွားမလဲဆိုတဲ့အရာကိုဒါကတော့ဒီအုပ်စုတွေမတူညီဘူးဆိုတဲ့အရာကိုဒီညီဘူးကသူ့ရဲ့ဆောက်ထဲမှာ Christ and Culture ဆိုတဲ့ဆောက်ထဲမှာသူရှင်းပြသွားတာဖြစ်ပါတယ်ယဉ်ကျေးမှုအကြောင်းလေးကိုသူရှင်းပြတယ်လို့ယဉ်ကျေးမှုအတိတ်ပဲရှင်းပြတယ်လို့ယဉ်ကျေးမှုနဲ့ခရစ်ယာန်အတ္တဘယ်လိုရှိတယ်လဲဆိုတဲ့အရာကိုဒီမတူညီတဲ့အုပ်စုလေးတွေနဲ့ညီဘူးကနေပြီးမှပြောဆိုသွားတာဖြစ်ပါတယ်ဒီသင်ခန်းစာကိုနားထောင်ပေးတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်စာအုပ်ကိုပြန်ဖတ်ပါ AC သေးပြန်ဖတ်ပါနော်စာလုံးပေါင်းတချို့အမားတွေလည်းရှိနိုင်တယ်ကိုယ့်ကိုကျွန်တော်တို့ပြန်ပြီးမှပြန်လေ့လာပြီးမှပို့ပြီးမှသိအောင်လုပ်ကြပါလို့အားပေးချင်ပါတယ်အဒီမှာအချင်းချုပ်လေးနည်းနည်းကြာမှသိတယ်အဲ့အချင်းချုပ်လေးလည်းနည်းနည်းတန်ဖတ်ကြည့်အောင်နော်အချင်းချုပ်ကရပတ်များသည်ယဉ်ကျေးမှုကိုဒါလည်းအစွမ်းနာအတိုင်းပဲနော်အဲ့ဒါအစွမ်းနာဥစ္စာအားလုံးဒါအစွမ်းနာပါပြီးသားဥစ္စာတွေပြန်ပါလာတာဖြစ်ပါတယ်အဲ့ကြတော့မရှင်းပြတော့ဘူးဒီမှာဒီသင်္ကန်းစာနဲ့ပတ်သက်ပြီးမှကျွန်တော်တို့ကထပ်ပြီးမှဆွေးနွေးရှင်သေးတယ်လေ့လာရှင်သေးတယ်ဆိုတော့ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ဒီမှာand all the section ရောက်ပါပြီသင်ခန်းစာပြီးဆုံးတိုင်းမှာထည့်ပါတယ် and all the section ကျွန်တော်တို့ပုံမသိရှိလို့မယ်ဆိုလို့ရှင်နဲ့ဒီမှာကျွန်တော်ရဲ့ womenyo@chairmaninternational.org ဆိုတာထည့်ပေးထားတယ်ကျွန်တော်ဖုန်းနံပါတ်ဟိုဘက်မှာပါပါတယ်ထိုင်းဖုန်းနံပါတ်ဖြစ်တဲ့ဒီမှာ chairmaninternational.org ဆိုတာရှိပါတယ်ဆက်သွယ်ကြပါနော်ဘယ်လူမှုကွန်ရက်ကနေပဲဖြစ်ဖြစ်ဆက်သွယ်ကြပါနားထောင်ပေးတဲ့အတွက်အချိန်မီတော့ကျေးဇူးတင်ပါတယ်ဖျားသခင်ကောင်းကြီးပေးပါစေ God bless you see you again bye bye